Yosa Bodhisa Dhamisa Dangisa Dharanagato Sadaroriya Desani Dhamma Pinyaya Padati Idang Kodharana Khima Idang Dharana Muddhama Dharana Magama Dhabba Dukha Bhamusari Yosa Nadumaso Jimbogodi Orisa Luna Uka Buzo Teti Toloka Chota Tabinyudamya Sofya Chi Nyanomya Alagaw Dhammi Zamili Dhan Phuli Dhan Nibbam Pariyati Sevado Dhyadamya Bhaw Alagaw Dhangi Megadan Liyaw Baladan Liyaw Minitiya Phuli Dhan Chintong Dhan Puja Kundo Dhangaro Shiko Shimya Dogo Lagaw Dhrana Iti Kogwe Atha Jindodi Yanti Yauja Babi Goi Sadari Leva Gono Riya Tisani Dukha Thamudaya Mega Nirodha Tisadi Udo Tisa Leva Myadiya Dogo Dhamma Pinyaya Kondo Nya Pinya Pin Paddati Shiminda Babi Idang Kodranani Idani Dharanani Ito Shimin Kosa Jinudi Mengalani Mengalani Kaumyato Milalo Pyababi Khema Khemani Bikin Java Bigoi Udama Udamani Mimya Java Bigoi Idang Kodranani Idani Dharanani Ito Shimin Kosa Jinugo Agama Swethauta Bivi Tabba Dukha Khatindo Siye Phomo Sere Pamuzandi Kozi Konga Lumyaw Jaya Babi Gono I Lo Myaswa Bhayachin Minja Do Daya Didana Do Ladine Anyi Shikoji Diya Myanuji Diya Puzoji Yode Pujanga Chaito Mude Bhaya Daya Danga Irana Myatoma Bondu Konyi Ko Yongji Dwapshi Yode Myanu Leso Mu Yue Shiko Pujo Manayo Karo Jaya Gondo Kayaka Kudo Sirena Oziga Kudo Sirena Manoga Kudo Sirena Bondu Jau Mapye Bodhi Do Akudo Diadugo Mapye Boya on Lola Bijin Chibida Akudo Diadugo not that do what we may know by Son Engine Abidida Kudo Diadugo Pibola on Juza Atu Engine Chibo Bida Kudo Diadu the member Dichi Jindi on the Mabran Liva on the Kaintaja Goli Doga Desago Bancha Dimi Abeli Yosin and Tamuria Desago Beso Mega Desago Wamya Ninja Goli Niroda Desariva Menyan Ponya Neva Chandago Ibawa Ikanda Idadana Dima Bilin Yando Dinyando Chin Yalwe Yalwe Memo Gulwe Nanjadi Kijabati Ahambandi Kidarani Nadaha Isadilan Kamanya Zami Nogangadawa Dilandita Ebandi Dudi Yambi Ahambandi Kidarani Nadaha Isadilan Kamanya Zami Nogangadawa Dilandita Ebandi Dadi Yambi Ahambandi Kidarani Nadaha Isadilan Kamanya Zami Nogangadawa Dilandita Ebandi Tavido Asindana Navadila Bidom Mubavya Ya Mahawadami Damwadita Dada Bhagavado Arahado Damadam Bodhada
င်းရဲပဲပြောက်ချမ်းသာရအောင်ဆုံးမပေတတ်ခရမြတ်အားရှိခိုးကြောပါဤဖေယဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိဖယားကိုယ်ွယ်တကိုးကျွယ်အပဲမကြချမ်းသာရဖယားကိုလည်းစိတ်ဝယ်ဆွဲအမျက်စိကပ်မည်ကိုယ်ပညာကျွယ်အပဲမကြချမ်းသာရဖယားကိုလည်းစိတ်ဝယ်ဆွဲအမျက်စိကပ်မည်သံဃာကိုယ်ွယ်စိစိမ်ကျွယ်အပဲမကြချမ်းသာရသံဃာကိုယ်လည်းစိတ်ဝယ်ဆွဲတရဏဂမနံပရိပုဏ္ဏံဘာနာတိပါဒဝေရမဏိသေခဗဒံသမာဓိယာမိသောတလေမတ္တပေအမြဲချောင်းပါမည်အဒိနာဒါနဝရမဏိသေခဗဒံသမာဓိယာမိသူဥစ္စာလည်းမခိုးပဲအမြဲချောင်းပါမည်အာမိတုမိစ္ဆာစာရဝရမဏိသေခဗဒံသမာဓိယာမိကာမဂုဏ်လည်းမမပဲအမြဲချောင်းပါမည်သာဝရဝရမဏိသေခဗဒံသမာဓိယာမိလေညာ၍လည်းမပြောပဲအမြဲချောင်းပါမည်ဒုရာမေရယမြစ္ဆာပမတ္ဌာနာဝရမဏိသေခဗဒံသမာဓိယာမိသေအရဲ့လည်းမတ်တော့ပဲအမြဲချောင်းပါမည်ဣဓမ္မေပုညံအာသဝေခယံဝဟံဟောတုဣဒံပုညဘာကံသဗ္ဗတတ္တနံဘာဇိမယနေ့ယခုပြုလုပ်ရသောလူရန်ရသောဒါနကုသိုလ်ဆောင်ထင်းရသောသီလကုသိုလ်ခန္ဓာ၅ပါးနာယုတ်တရားတို့သည်မမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခကိုမပိုင်ခြင်းအနတ္တလက္ခဏာယင်သုံးပါးတို့ကိုဆင်ခြင်းသုံးသပ်ရသောဘာဝနာကုသိုလ်ကံသည်အာသောတရားလေးပါးတို့ဤချုပ်ငြိမ်းရာမှန်ကုန်ဆုံးရာမှန်ယနေ့ဗံကိုလေမြန်ထုတ်လျှောက်မျက်မှောက်ပြုရပါလို၏အရှင်ဘုရားအပ္ပမဒိနာမမိမလျောမပေါ်မဆလို့ဆိုသောအပ္ပမဒခောညာတတိတံဝေကစိတ်ဓာပြေဝအပ္ပမဒိနာဒါနကုသိုလ်ကောင်းမှုကိုပြုရမှာမမေ့ဆိုတာအပ္ပမဒတရား၅ပါးသီလ၈ပါးသီလ၉ပါးသီလစသည်များပြသီလများကိုစောင့်ချရမှာကိုမမေ့ဆိုတဲ့အပ္ပမဒတရားခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ကာရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောလက္ခဏာ၃ပါးတို့ကိုသုံးသပ်ဆင်ခြင်ပွားများအားထုတ်ရမှာကိုမမေ့မလျော့မပေါ့မဆလို့ဆိုသောအပ္ပမဒခောညာတတိတရားဖြင့်
သမ္ပါတိထသမ္ပါတိယာထပြည့်ပြည့်စုံအောင်အားထုတ်နိုင်ကြစေကုန်ရာတည်းဒီကနေ့နာရောသက္ကရာ2564ခုဒုရဝဟာရကောဇာသက္ကရာ1382ခု14ရက်6လ2020ခုနိုင်ငံရရနဲ့ပြည်တွင်ပြည်ပတရားဓမ္မများရဲ့ကုသိုလ်စိတ်ကလေးတွေတိုးပွားစေဖို့ကမ္ဘာလောကကြီးကဆိုင်တဲ့ယောဂါကြီးဖြစ်နေပြီညာတော်လဲတို့ကပ်ပြီးအန္တရာယ်မှလွတ်မြောက်စေတတ်တဲ့တရားတွေတနည်းအားဖြင့်အိုခြင်းနာခြင်းသိခြင်းတရားတို့ရဲ့ကင်းခြင်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုကြီးစုပြုစီတတ်တဲ့တရားဒီထဲမှာအကျဉ်းချုပ်ပြောရင်တော့အဘေဒကပိတ်လို့သောစန္ဒအဘေဒကပိတ်စီတတ်တဲ့ကုသိုလ်ကောင်းမှုလေးတွေကိုတရားနာယူခြင်းလက်တွေ့တရားတော်မြတ်ကိုကျင့်ကြံပွားများအားထုတ်ခြင်းဖြင့်စိတ်ကိုပြောင်းလဲဖို့ပါပဲဒါကြောင့်မို့လို့စိတ်ကိုဆုံးမချမ်းသာရာဆိုတဲ့စကားလုံးတစ်လုံးဘုရားရှင်ကစိတ်တရက္ခတမေတာဝီပညာရှိတဲ့ပုဂ္ဂိုလ်ဟာစိတ်ကိုဆုံးမရမယ်ဆိုတဲ့အတိုင်းဒီနေ့စိတ်ဓာတ်နုပဒနာပိုင်းဆရာကိုအရှိပြုပြီးတော့ဟောကြားနာကြားကြည်ညိုကြရမှာမို့လို့ဤတရားတော်မြတ်ကိုဟောမိန်ပေးတော်မူခဲ့ပါသောဘုရားရှင်ကိုအာယုံပြုပြီးဗုဒ္ဓနုတ္တိပွားများကြမယ်လည်းဟုတ်ရှိပြီးတော့မိမိတို့ရှင်းမောင်းတဲ့တရင်သုံးတော်မူရတဲ့ဘုရားရှင်ကိုအာယုံလေးပြုပြီးတော့ဗုဒ္ဓနုတ္တိပွားများကြမယ်လည်းဟုတ်ရှိပြီးဘုရားအာယုံယူထားကြသံဗုဒ္ဓဇံတိမာလောကိတတ္တမဆုံဒတိတလောသံဗုဒ္ဓဇံတိမာလောကိတတ္တမဆုံဒတိတလောဓမ္မုဒ္ဒေတိဓမ္မောပိယောသံဃောလုကနာသေဝိတောတတ္တမဆုံဒတိတတ္တမဆုံဒတိတလော84,000မြောင်မြောင်စာပွားသူတော်ကောင်းတရားတည်ဟူသောရောင်ကြီးဖြင့်ဤကြည်ချမ်းမြေ့စွာထသောသံဃောလုကနသေဝိတောသံဃာတော်ပေါင်းတည်ဟူသောจิตတာယာဇဝံယုံချမ်းရန်အပ်သည်လိမူဝါပေထသောသံဗုဒ္ဓဇာတိမှာဘုရားတည်သောတိတကုစัจ जा စကဝနရယံတန်လက်ချွေယုံစံငွေကြည်သည်ဓမ္မုပ္ပောမောင်တကာတို့၏အလျှော်အလင်းတကာတို့၏အမောင်သုယုံမမေအဝိဇ္ဇာတိဟုသောအမောင်ကဲကြီးကိုပဏုတတံပဏုတတုတရားဒေသနာဉာဏ်ဝါဖြင့်ကောင်းစွာထွန်းတော်လင်းရအောင်ပဲထုတ်တော်မူခဲ့ပါလိမ့်မည်တံဘဂဝန္တအမောင်ပဲခွင့်အလင်းကိုဆောင်တော်မူခဲ့ပါသောမြတ်စွာဘုရားအားမြေယာမကအမောင်ပဲခွင့်အလင်းကိုဆောင်လိုကြကုန်သောသာတော်သမီးတော်ဘုရားရဲ့တော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မြော်၍ယောတိမြတ်တို့မညွတ်ကြွ၍ရှိကိုခြင်းသည်အတုဘဝတုစင်တဲ့မသွေဖြစ်ပါစေတည်းမြတ်စွာဘုရားဧဒေနသစ္စာဝိဇ္ဇနာဤသုံးလုံးသံဖော်ထုတ်ပြန်၍ဟုတ်မှန်သောဝစီသစ္စာစကားကိုရုပ်ပတရစေပူဇော်ရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်အံပေမီလူရဲ့ရဲ့နဲ့ပြမှမကျွင်းခပ်ပေးသောလုံးစုံလင်းဖြစ်ကုန်သောအာနိနောယနေ့ရကုတရားတော်မြတ်တို့ကိုကြည်သူတော်ပွားများကြောင်းသောတရားဓမ္မများနဲ့မြို့သူမြို့သားများနဲ့သူနေသားများတိုက်သူတဲ့သားနိုင်ငံသူနိုင်ငံသားကဘာသူကဘာသားတို့သည်ဒီလောကဇာယောဂကသိမှလည်းကင်းကျင်ကြပါစေနေဒုက္ခဇာကိုဆင်းရဲစိတ်ဆင်းရဲပေါင်းမှလည်းကင်းဝေးနိုင်ကြပါစေနိဗ္ဗာန်ရာဇ96ပြားဘေးယောဂတို့မှလည်းကင်းဝေးနိုင်ကြပါကုန်စေနိသောကဇာမညုံမမင်းတကုတ်ခြင်းလို့မဆိုရင်ချင်းကြောင်းကြခြင်းပေါင်းမှလည်းကင်းဝေးနိုင်ကြပါစေသဗ္ဗဒုက္ခနာလုံးစုံသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမှန်သမျှတို့သည်
ဝရတုယေကုပုလတမြတ်တဲ့ချင်သောအာနုဘော်တော်တို့ကြောင့်စိတ်ချွင်လန်း၍ချမ်းချမ်းမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းအရိယာပုံမြတ်တစွာထိုင်ပြီးတော့တရားနာခြင်းကုသိုလ်တရားနှလုံးသွင်းခြင်းကုသိုလ်ဖြင့်တဏိတာရဲ့အချင်းကိုကုသိုလ်နဲ့စမယ်ကုသိုလ်နဲ့ဆုံးမယ်အာယုံလေးလိုအလင်းရောက်လာပြီဆိုရင်ကုသိုလ်စိတ်ကလေးတွေမွေးဉာဏ်ဤမိုးချုပ်သည့်ကာလတဲ့ကုသိုလ်စိတ်ကလေးကိုမွေးမြူပြီးတော့ဘဝအလားဆင်ရတယ်နှလုံးသားကိုအလားဆင်ရတယ်နှလုံးသားကိုဘာနဲ့အလားဆင်တယ်လဲကုသိုလ်နဲ့အလားဆင်တယ်စိတ်ကိုလားဆင်တယ်ဒီအပုတ်ကောင်ကြီးကိုအလားဆင်တာမဟုတ်ဘူးဒီအပုတ်ကောင်ကြီးကိုအလားဆင်ယုံကတော့ဘာမှထူးခြားချက်ဖြစ်ပေါ်လာလိမ့်မည်မဟုတ်ခန္ဓာကိုယ်အပုတ်ကောင်ကြီးကိုပြင်းလေးဆိုးလာလေးပြင်းလာလေးဆိုးလာလေးကြီးလာလေးဆိုးလာလေးဘယ်လိုပဲပြုပြင်ကြာလာလေးဆိုးလာလေးကြာလာလေးဆိုးလာလေးပဲဒီပုတ်ကောင်ကြီးကတော့ဘုရားရှင်ကစိတ်ကိုပြုပြင်စိတ်ကိုလှဆင်တဲ့ဒါကြောင့်ရှိရှိသူတော်ကောင်းကြီးကရုပ်ကိုမပြင်းနာမ်ကိုပြင်းရုပ်တွင်လဲလာနာမ်လဲလာရုပ်ကိုမပြင်းနာမ်ကိုပြင်းရုပ်တွင်လဲလာနာမ်လဲလာနာမ်ကိုမပြင်းရုပ်ကိုပြင်းရုပ်တွင်မလာနာမ်မလာဒီရူပခန္ဓာဖြစ်တဲ့ရုပ်ခန္ဓာကြီးကိုမနဲ့မိုးလင်းလာကြတဲ့ညနေမိုးချုပ်သည့်ကာလတိုင်အောင်တနေ့ကုန်ဘယ်လိုပဲပြုပြင်ပြီးညားတော်လည်းပဲတဲ့လာတမကလှအောင်တင်တယ်အောင်ဘယ်လိုပြုပြင်မလှပပါဘူးတဲ့အဲလိုရုပ်ခန္ဓာကိုကြီးကိုကပြုပြင်ပြီးနေတဲ့ပုဂ္ဂိုလ်ဟာရုပ်လည်းမလှဘူးနာမ်လည်းမလှဘူးတဲ့တန်တရာမှာရုပ်ကောင်ကြီးကိုတာမန်လာပြတာမန်လေးသာပြင်ပြီးတော့စိတ်ဆိုတဲ့နာမ်ပိုင်းဆိုင်ရာလေးတည်ဒါနကုသိုလ်ကောင်းမှုဖြင့်စိတ်ကလေးကိုတွေ့ကြည့်ထားမယ်သီလကုသိုလ်ကောင်းမှုတရားတို့ပဲစိတ်ကိုတွေ့ကြည့်ထားမယ်ဝိပဿနာဘာဝနာကမ္မထာအယုံတို့ပဲစိတ်ကိုတွေ့ကြည့်ထားမယ်ဆိုရင်တို့စိတ်ဟာဒါနတည်းသောအားဒီသီလတည်းသောအားဒီဘာဝနာတည်းသောအားတို့ဖြင့်ဖြည့်ထားသောစိတ်သည်အားကြီးလာအားကောင်းလာတယ်စိတ်မှာအားကောင်းလာစိတ်နှလုံးသားမှာအားဒီပြည့်ဖြိုးပြီးကုသိုလ်အင်အားဒီပြည့်ဖြိုးလာဖြည့်ပါမြန်လာလေကုသိုလ်အင်အားဒီပြည့်လာလေပဲကုသိုလ်ကောင်းမှုဆိုတာကဖြည့်လေပြည့်လာလေဖြည့်လာလေပြည့်လာလေပဲဖြည့်လို့မပြည့်တာကအကုသိုလ်ပဲရှိအကုသိုလ်တွေကလောဘဒေါသမောဟတရားဖြည့်လေမပြည့်လေဖြည့်လေမပြည့်လေပဲသူဖြည့်လေလက်လေပဲသူကကုသိုလ်တရားတွေကြတော့ဖြည့်လေပြည့်လေဖြည့်လာလေပြည့်လာလေပဲနောက်ဆုံးကုသိုလ်တွေပြည့်ဖြိုးသွားတဲ့နေ့ဒီယဟန္တာဖြစ်သွားတဲ့နေ့အာသဘောကုံကနဲ့ယဟန္တာဖြစ်သွားပြီဒါကုသိုလ်အကုန်ပြည့်စုံသွားပြီယဟန္တာပုဂ္ဂိုလ်တွေဘုရားယဟန္တာတို့တဏ္ဍာမှာကုသိုလ်ကောင်းမှုပြည့်စုံသွားပြီလက်လက်ချင်းမရှိတော့အဲ့ဒီကုသိုလ်ရဲ့စွမ်းအားဒီကုသိုလ်တတ္တိသည်အရဟတမညာဘုံညာနဲ့တွေ့ထီပြီးဒီကုသိုလ်ကောင်းမှုနောက်ဆုံးမှတသလုံးတသံတရားလုံးမှာဖြည့်ကျင့်လာခဲ့တဲ့ဖြည့်လာခဲ့တဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုနှလုံးသားထဲမှာပြေဝတည်ငြိမ်အေးချမ်းပြီးတော့ဒုက္ခအဆုံးကိုရုံထွက်သွားတာပါပဲဘယ်ဒုက္ခမှမရှိတဲ့အိုရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခမရှိတော့အိုစီနာစီသိစီတတ်တဲ့ကံတရားတွေမရှိတော့ဒီကုသိုလ်တွေပြည့်ဖြိုးသွားလို့ကုသိုလ်ကောင်းမှုတွေဖြည့်သွားလို့မိမိတဏ္ဍာထဲမှာကုသိုလ်ကောင်းမှုတွေပြည့်ဖြိုးသွားတဲ့ပုဂ္ဂိုလ်တဖြည်းဖြည်းပြည့်ဖြည့်ပါများလေပြည့်လာပြည့်လာလေပြည့်လာလေပြည့်လာလေစိတ်ထဲမှာကြည်နူးလာကုသိုလ်ကောင်းမှုတရားတွေပြည့်ဖြိုးလာတဲ့ပုဂ္ဂိုလ်ဟာကြည်ပြီးစိတ်ကြီးကြည်လင်လာ
စိတ်တွေကြည်လင်လာလဲရုပ်ပိုင်းဆရာကြည့်လိုက်လို့ရှိရင်တန့်ရှင်းတော့ကြည့်ရမယ်ကုသိုလ်များများရှိနေတဲ့ပုဂ္ဂိုလ်ယဟန်တော်တွေဖြစ်ဖြစ်လူတွေကိုဖြစ်ဖြစ်ကုသိုလ်တရားတွေဖြစ်လာတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ရှိရင်ကြည်နေတာပဲကြည်ချွင်းပြီးသူကြည့်ရတာယဟန်တန်ဃာတော်များဆိုရင်တော့လှမ်းဖူးလိုက်တဲ့ဆိုစိတ်ထဲမှာကြည်နူးစရာစိတ်ထဲမှာအင်းငြိမ်သွားချအဲ့ဒါလိုပုဂ္ဂိုလ်တွေဖူးလိုက်ရတယ်လူချင်းချင်းတောင်မှကြည့်လိုက်လို့ရှိရင်အလို့ကြည်ပြီးသူကြည့်ရတယ်ကြက်သေးကိုရှိလိုက်တာကုသိုလ်တရားတွေကြည်လာတဲ့ပုဂ္ဂိုလ်တွေလူတရားလူချင်းချင်းပုထုဇဉ်တွေတောင်မှကြက်သေးရှိနေတာဘာလို့လဲသူ့ရဲ့နှလုံးသားကသိကြည်လင်နေတာကိုနှလုံးသားကြည်လင်ပြီးကုသိုလ်တရားတွေပြုလို့ဖို့စိတ်တွေကုသိုလ်တရားအမဲတော့ဖွင့်ထားတယ်အကုသိုလ်တရားတွေပိတ်ထားတယ်သူကအကုသိုလ်ဖြစ်မဲ့လုပ်တွေကိုအကုသိုလ်ဖြစ်မဲ့စိတ်ရိုင်းကိုလုံးဝတရားပိတ်ထားတယ်ကုသိုလ်ဖြစ်စေရတွေကိုတရားဖွင့်ထားတယ်ကုသိုလ်တရားကြီးဖွင့်ထားတယ်တရားပေါက်ကနှစ်ပေါက်ရှိတာကိုတရားပေါက်နှစ်ပေါက်ရှိတယ်ကုသိုလ်ဝင်နဲ့အပေါင်းနဲ့အကုသိုလ်ဝင်နဲ့တရားပေါက်နှစ်ပေါက်ရှိအဲ့တော့ဒီတရားပေါက်နဲ့စိတ်မှာအကုသိုလ်ဝင်မဲ့တရားပေါက်ကိုဖွင့်ထားလို့ရှိရင်တော့အကုသိုလ်တရဟောဝင်တော့မျက်စိပေါက်ကဝင်မဲ့နာပေါက်ကဝင်မဲ့နှာခေါင်းပေါက်ကခြားပေါက်ကကိုယ်ပေါက်ကစိတ်ပေါက်ကတရဟောဝင်တော့အဲ့တော့အကုသိုလ်တွေဝင်ပြီးအကုသိုလ်တွေတရဟောဝင်ပြီးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာရုပ်ကိုကြည့်လိုက်ရုပ်ပိုင်းဆရာမကြည်လင်ဘူးစိတ်ကမကြည်လင်လာဘူးစိတ်ကကြည်လင်သက်ရှင်းမှုမရှိတဲ့ပုဂ္ဂိုလ်ဟာရုပ်ကလည်းမကြည်ရုပ်မကြည်ဘူးဆိုရင်စိတ်ပိုင်းဆရာကအထူးပြောတယ်လို့တော့အားကြောင့်မလို့ဘုရားရှင်ကစိတ်ကိုပြုပြင်စိတ်ကလေးကိုစောင့်စည်းဒီစိတ်ကြောင့်ဒုက္ခရောက်သွားတာလည်းဒီစိတ်ကြောင့်31ဘုံကျင်လည်ရတာကလည်းဒီစိတ်ကြောင့်အပယ်လေးဘုံရောက်ရတာလည်းဒီစိတ်ကြောင့်မဉ္ဇဉ်ဘုံဉဏ်ရသွားတာလည်းဒီစိတ်ကြောင့်ပါပဲတဲ့သူစိတ်ကကလျာဏဝါနဲ့ပပကံဝါနှစ်ခုကလျာဏဝါကောင်းသောကုသိုလ်ကံစိတ်တည်တော်၎င်းအဲ့ဒါလိုပြပပကံဝါမကောင်းမအကုသိုလ်စိတ်တည်တော်၎င်းတန်တော်တန်ဝိဇ္ဇမာနောထင်ရှားရှိပါ၏ကာလယနဝပပကဝတန်တော်လောကသမိတန်တော်တန်ဝိဇ္ဇမာနောလောကသမိဤလောကနှလောကဗျမ္မာလောကဆိုဤလောကတွင်၌ကာလယနဝကောင်းသောကံသည်သော၎င်းပပကဝမကောင်းသောကံသည်သော၎င်းလောကသမိလောကနှင့်တန်တော်တန်ဝိဇ္ဇမာနောထင်ရှားရှိကြပါ၏လောကမှာကုသိုလ်နဲ့အကုသိုလ်နှစ်ခုရှိပါတယ်တဲ့ဝင်ပေါက်ထွက်ပေါက်အကုသိုလ်တရားတို့ရဲ့ဝင်ပေါက်ထွက်ပေါက်ရှိကုသိုလ်တရားနဲ့ဝင်ပေါက်ထွက်ပေါက်ရှိစိတ်မှာဒီစိတ်ဟာနှလုံးသွင်းလေးနည်းနည်းလေးမှားလိုက်ပြီလို့ဆိုရင်နွန်းလာရင်မောလာလေးရှုမြန်လာတယ်နှလုံးသွင်းမှားတဲ့ပုဂ္ဂိုလ်အာယောနိသောမနတိကာရတိတဲ့နှလုံးသွင်းမှား၍လိုက်ပြီဆိုစိတ်ကရင်မောလာလီရှုကြလာရှုချိုက်မှုမြန်လာတဲ့အဲ့ဒီချိန်မှာနှလုံးသွင်းသည်မကြည်လင်တော့မတောက်ပါတော့ရွှေဝါရောကဲ့သို့တရားတရားနဲ့ရှိတဲ့ပုဂ္ဂိုလ်တရားတရားရှိတဲ့ပုဂ္ဂိုလ်ရွှေဝါရောလို့ဖြစ်တခါနဲ့ဖြူဖွေးပြီးဖြစ်တယ်နှလုံးသွင်းရအဲ့ဒီနှလုံးသွင်းရဖြူစင်တန့်ရှင်းပြီးကြည်လင်နေတဲ့အခါမှာကုသိုလ်သရတတ်ဒီပညာတတ်တို့ဖြင့်ဝိပဿနာဉာဏ်တို့ဖြင့်နှလုံးသားကိုတွေ့တတ်တဲ့ပုဂ္ဂိုလ်ရဲ့နှလုံးသွင်းတည်ကြတော့ကြည်ပြီးတော့အလွန်တောက်ပါနေကြည်လင်တန့်ရှင်းနေခါလည်းချွေရောင်အဆင်းကဲ့သို့တောက်ပါနေရာဂစိတ်တွေဖြစ်လာပြီးနီမြန်းလာအနီရောင်ထွက်လာရာဂစိတ်ဒေါသစိတ်တွေဟာတခါတည်းကြတော့ကြည့်နှလုံးသွင်းရတဲ့ကြမ်းတမ်းပြီးအလားဆေးကဲ့သို့ဖြစ်လာမဲညင်ညင်ဖြစ်လာမောဟလေးဆုံးအားလေးများလာပြီးတော့အသားဆေးကဲ့သို့ဆန်းဆေးကဲ့သို့ဖြစ်လာနောက်ကျသွားချအဲ့ဒါကဓာတုပိဒ
ပစ္စည်းနဲ့တိုက်ထွာလို့ကြည့်လို့မရဘူးနှလုံးသွေးကြည်လင်မှုသည်မိမိစိတ်ကလေးတွေပြောင်းလဲနေသလိုနှလုံးသွေးကလည်းပြောင်းလဲနေတယ်အကုသိုလ်စိတ်လေးတွေဝင်လာပြီဆိုရင်ကြည့်ကိုယ်ကိုယ်တတိထားကြည့်ဒေါသတွေဖြစ်လာပြီလွန်ကဲတဲ့လောဘဒေါသမောဟတစ်ခုဝင်လာပြီဆိုလေရှုကြနေရတာထိုင်ရတာလည်းအစင်မပြေတော့ရိုးရိုးလေးထိုင်လို့မရတော့ဟိုဘက်ချွေးလိုက်ဒီဘက်ချွေးလိုက်ဖြစ်လာမျက်နှာတွေနီမြန်းရဲလာတဲ့ဒေါသကြောင့်လေရှုမြန်းလာတယ်လေရှုကြလာသာအာဃာတဖြစ်တဲ့ပုဂ္ဂိုလ်တတိထားကြည့်ကိုယ်ပဝန်းကျင်မှာဒေါသကြီးနေတဲ့ပုဂ္ဂိုလ်တွေဖြစ်လာပြီဆိုသူ့မျက်နှာကြည့်မုံမောင်မဲလို့နောက်ရှိပုံကြီးလို့ဖြစ်လာကြည့်လို့မကောင်းရှုလို့မကောင်းဖြစ်နေအဲ့ဒါဒေါသသူနှလုံးသွေးဟာသိပြီးတော့ပူလောင်နေပြီသူနှလုံးသွေးပူလောင်နေပြီအဲ့ဒီနှလုံးသွေးပူလောင်တော့နှလုံးသွေးပူလောင်တဲ့ကလေရှုမြန်းနေတယ်လေရှုမြန်းနှလုံးကဥနောက်ကိုပို့တော့ဥနောက်ကကောင်းတဲ့အာယုန်တွေမတွေးမတော်တော့ဒါအဲ့တဲ့စိတ်ပဲဒီခေတ်စီစိတ်ရအဲ့တဲ့ပဲဒါအကုသိုလ်စိတ်ပဲတဲ့ဒီအကုသိုလ်စိတ်ဟာကောင်းကျိုးမပေးဘူးငါအခုလောလောဆယ်မှာဒီအကုသိုလ်စိတ်ကိုငါလက်ခံနေလို့ငါနှလုံးသွေးပူလောင်ပြီးတော့သေလုံသွားလို့ချင်းငါဒီစိတ်ကြောင့်ဒီအကုသိုလ်ကံတတ္တိကြောင့်ငရဲပြီဆင်းမဲအဲ့ဒါလို့နှလုံးမသွင်းတတ်ဘူးကုသိုလ်ဘက်ကိုအာယုံပြောင်းလဲပြီးတော့နှလုံးမသွင်းလိုက်တဲ့တွေ့တာကြောင့်စိတ်ထဲမှာမွန်းကြက်ပြီးတော့ပူလောင်နေတယ်မကောင်းတာတွေးနေတယ်မကောင်းတာကြံနေတယ်မကောင်းတဲ့အာယုံစီကိုစိတ်ကညှွတ်နေတယ်ဘာလဲစိတ်ထဲမှာကဓမ္မဆိုတဲ့စွန့်အားကနေရာမယူတော့အဓမ္မကနေရာယူလိုက်ဓမ္မအာယုန်တွေကနေရာလေးမယူလိုက်တော့ဘူးအဓမ္မအာယုန်ကနေရာယူလိုက်တဲ့အခါမှာသူပုဂ္ဂိုလ်သည်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ပင်မနှောနေတယ်ဒါကြောင့်မလို့ဘုရားကအတ္တနာစိတ်တံဟောအတ္တနာမိမိစိတ်တံစိတ်ကိုရကယထာဆုံးမရာဤစောင့်စည်းရာဤကိုယ်စိတ်ကိုဆုံးမစိတ်ကိုဆုံးမချမ်းသာရာဩငါအကုသိုလ်စိတ်ဖြစ်နေပါဘောလားကိုယ်စိတ်ကိုစိတ်ရရှစ်စိတ်ကိုနောက်စိတ်နဲ့ပြန်ဆက်စည်းနေရအဲကြောင့်တရားအထုတ်တဲ့ပုဂ္ဂိုလ်စိတ်ကိုနိုင်တယ်တရားရှိတဲ့ပုဂ္ဂိုလ်ဟာစိတ်ကိုရှင်းရှင်းနိုင်တယ်မကောင်းတဲ့အာယုန်နဲ့ပေါင်းနေပြီချင်းချင်းသိလိုက်ငါပေမန်းလာပြီငါလေရှူကြက်လာပြီဖြတ်ခနဲ့ဆိုနှလုံးထောက်လိုက်တဲ့ကနှလုံးသေးပူလောင်နေတာသိတဲ့ကတဖြစ်ပြီးအကုသိုလ်ကြီးစံကြောက်เสียကောင်းလိုက်တဲ့စိတ်ရိုင်းမှလားဒီစိတ်ရိုင်းဟာသူတော်ကောင်းမှလည်းမသိရုံမသိကိုတဲ့အသက်ကြီးမှလည်းမသိအသက်ငယ်မှလည်းမသိရွယ်လူပုဂ္ဂိုလ်မှလည်းမသိမဟုတ်တာလေးပြောမယ်မဟုတ်တာလေးလွတ်တော့မယ်မဟုတ်တာလေးကြမ်းတမ်းဖြစ်လာမယ်ကိုကြမ်းနေမယ်စိတ်ကြမ်းနေမယ်စိတ်ကြမ်းတော့ကိုကြမ်းတာပေါ့စိတ်ကြမ်းပြီစိတ်ကြမ်းနှမ်းပြီဆိုရင်ကိုလည်းကြမ်းစိတ်ကတိမ်မွေးနေတဲ့ပုဂ္ဂိုလ်ကိုလည်းတိမ်မွေးပြောတာလေးတိမ်မွေးနေတယ်ပြောတာဆိုတာတိမ်တိမ်မွေးမွေးနေတာထင်တယ်တိမ်တိမ်မွေးမွေးရင်ကြည်အလိုလိုကြည့်ရလေးစားကြသိကောင်းတယ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မစိတ်ထဲမှာကုသိုလ်အာယုန်တို့ဖြင့်တွေးထိထားသောပုဂ္ဂိုလ်ရဲ့စိတ်ကအလိုလိုရင်ကြည်နေတိမ်မွေးနေကုသိုလ်တွေပြောက်ွယ်ပြီးအကုသိုလ်တွေရောက်နေပြီဆိုကျဉ်းနှမ်းတယ်လက်အနေထားလဲကျဉ်းနှမ်းလာတယ်ကိုယ်ခြေထောက်တွေကတောင့်တင်းနေတယ်ခန္ဓာတစ်ခုလုံးတောင့်တင်းနေတယ်အကုသိုလ်ဝင်လာပြီဆိုကိုယ်သတိထားကြည့်ဒေါသတွေလောကတဲ့လောဘဒေါသမောဟတစ်ခုဝင်လာပြီဆိုရင်ကျဉ်းနှမ်းလာပဝန်းကျင်ကိုကြည့်တော့မျက်စိတောင်းတော့ကြည့်အမှန်မကြည့်တော့အမှန်မတွေးတော့ဧည့်သည်စိတ်လေဧည့်သည်ကိုအင်ရှင်ဖြစ်နေပြီမိမိတဏ္ဍာမှာအကုသိုလ်စိတ်ဝင်နေပြီထိုစိတ်သည်ဘဝပင်မစီထိုစိတ်ကြောင့်ဒုက္ခရောက်အဲ့ဒီစိတ်တိုင်းမှာပေါ်တိုင်းစိတ်လေးတွေစက္ကန့်တစ်စက္ကန့်လေးပေါ်ရင်အဲ့ဒီတစ်စက္ကန့်ထဲမှာအကုသိုလ်စိတ်ပေါ့ဂတိတသိမကဖြစ်တော့ပြစ်တော့တစ်ခါတည်းမှာအကုသိုလ်စိတ်ပေါ့ဂတိတသိမကဖြစ်ခဲ့ပြီအဲ့ဒီဒေါသရဲ့မျက်တောင်တစ်ခတ်လက်ဖြောက်ဂတိလေးမှာဂတိတသိမကဖြစ်ခဲ့တယ်အဲ့ဒီဂတိတသိတည်းကစိတ်တေခဏတကုတိဇော9ကြိမ်ဖြစ်တယ်ဇော9ကြိမ်မှာဇောတစ်ကြိမ်သည်ဘဝတစ်ခုတစ်ခုအကျိုးပေးမယ်ဆိုတော့ဇော9ကြိမ်ကိုတသိနဲ့မြောက်ဘဝပေါင်းပထမဇောကိုခြံထားလိုက်ဇော6ကြိမ်ကိုတသိနဲ့မြောက်လိုက်တယ်ဘဝပေါင်းကိုသိမ့်တိုင်နဲ့ရှိသိမ့်မောင်မြောင်မြောင်ကငရဲပြင်မှာကြမယ်ဒီကံတတ္တိကြောင့်ဒေါသ
အပြစ်တွေဒေါသအပြစ်တွေကိုသိရတယ်ကိုယ်စိတ်ကိုချစ်ချင်းအာယုံပြောင်းနိုင်ရအာယုံမပြောင်းနိုင်ဘူးဆိုရင်ထိုပုဂ္ဂိုလ်ဟာကံတတ္တိအကုသိုလ်ဒီကံကြံပြီးဒီကံဒီကဘဝသန္တရာမှာအကျိုးပေးတော့မှာပဲသိဉာဏ်လိုက်ပြီလေပြုတိုင်းမှာစိတ်မှာပေါ်တိုင်းမှာအကုသိုလ်ကံတတ္တိကြံလိုက်ပြီကြံလိုက်တဲ့အကုသိုလ်ကံတတ္တိကမဲညစ်တော့ကံဖြစ်လို့သူကမဲညစ်တဲ့ကံဖြစ်တယ်ကြည်ရင်တန်ရှင်းတော့ကံမဟုတ်ဘူးအဲ့ဒီမဲညစ်တဲ့ကံဒီမဲညစ်တော့အကျိုးပေးတယ်ဟောဖြူစင်တန်ရှင်းတော့စေရနာကံကြတော့ဖြူစင်တန်ရှင်းတော့ကောင်းကျိုးပေးတယ်ကုသိုလ်ကောင်းမှုတို့ဖြင့်တွေ့ထိထားတဲ့စိတ်ကလေးတွေကြတော့ကြည်ပြီးတော့အဲ့ဆိုပဲအဆုံးမတွေမှလိုက်တာကုသိုလ်စိတ်လေးတွေကုသိုလ်ဗျာပါဒစိတ်တွေဖြစ်လှုံ့ဆော်ပေးကုသိုလ်စိတ်ကိုအမြဲတမ်းလှုံ့ဆော်ပေးနေသူကလောဘတွေညီတဲ့စိတ်ဒေါသတွေညီတဲ့စိတ်မောတဲ့ညီတဲ့စိတ်တွေဖြစ်ပြီးအလောဘဘယ်လိုကုသိုလ်ကောင်းဘယ်လိုဒုပိကဆွန်ကျင်လူတန်းခြင်းအလောဘစိတ်ကအဒေါသဘယ်လိုချမ်းသာကြပါသည်ကျမ်းမှာချမ်းသာကြပါသည်အဒေါသဆိုတာကဒေါသနဲ့အဒေါသကဆန့်ကျင်တယ်ဒေါသကြီးနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအဒေါသမဖြစ်ဘူးဒေါသအာဃာတကြီးနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအလောဘအဒေါသစိတ်မဖြစ်ဘူးမေတ္တာစိတ်မရှိဘူးမေတ္တာခေါင်းပါနေတဲ့ခန်းချောင်းမေတ္တာကုသိုလ်စိတ်တွေခန်းချောင်းနေတယ်ဒေါသများတဲ့ပုဂ္ဂိုလ်မောဟလွန်ကဲတဲ့ပုဂ္ဂိုလ်တဏ္ဍာမှာလည်းဝိပဿနာဉာဏ်လေးမဖြစ်ဘူးအလောဘအမောဟစိတ်မရှိဘူးယုံနာလေးမတွေ့တော့ဘူးအနိစ္စဒုက္ခအနတ္တမတွေ့တော့ဘူးဒါကြောင့်မလို့ဆန့်ကျင်ပဲကုသိုလ်နဲ့အကုသိုလ်ဒီဆန့်ကျင်ပဲအဲ့ဒီဆန့်ကျင်ဘက်ကလေးဒီတတိထားပြီးတော့ကိုယ်စောင့်ကြည့်ရတယ်ဒါမကောင်းဘူးသိရဒါကောင်းတယ်သိတာဒီအာယုံတို့ဒီနည်းနည်းလေးပေါင်းရင်နည်းနည်းလေးပင်ပန်းနေပါလားကိုသိလားဒီအာယုံနဲ့ပေါင်းနေရင်ငါပစ္စုပန်လည်းမကောင်းတန်ត្រာမှလည်းမကောင်းပါလားမျက်စိပေါက်ကလည်းကောင်းတာမကောင်းတာကိုဝေဖန်တဲ့စိတ်တွေဖြစ်တာဒါယောနိသောမနတိကာရနှလုံးသွင်းမှန်နေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအမှန်တရားကအမှန်တဲ့နှလုံးသွင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဒါမကောင်းတဲ့အာယုဒါကောင်းတဲ့အသိဒီမကောင်းသောအာယုဒီငါအတွက်လောလောဆယ်လည်းမကောင်းတန်ត្រာတစ်ချောင်းလုံးမှာပင်မရမယ်စိတ်ဒါတရားဆိုတဲ့တော့စိတ်ကိုကြည့်ပြင်စိတ်ကိုစောင့်ကြည့်တာတရားသီလေးဖြစ်ပြီလို့ဒီစိတ်ထဲမှာအကုသိုလ်တွေဝင်ပြီဆိုစိတ်ထဲမှာလူပင်မလာအကုသိုလ်ဝင်တဲ့ပုဂ္ဂိုလ်ပင်မလာရင်မောလာမောကြက်လာစိတ်ကိုပြန်ထိအကုသိုလ်ဝင်နေပါလားရှေ့စိတ်ပေါ်တိုင်းနောက်စိတ်ပြန်တတိနဲ့ပြန်ထိအကုသိုလ်စိတ်ဝင်နေပါလားဘာလို့ငါဒေါသစိတ်ဖြစ်နေရလဲဒေါသဖြစ်စီတတ်တဲ့ပုဂ္ဂိုလ်ထံကိုငါစိတ်ကရောက်နေတာကိုဒေါသဖြစ်စီတတ်တဲ့ပုဂ္ဂိုလ်ထံကိုစိတ်ကညှို့နေတာကိုနှလုံးသွင်းမှားရင်းနေလို့ပင်ကိုခန္ဓာကိုယ်ထဲမှာကလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိစိတ်မှာကလောဘဒေါသမောဟမရှိဘူးဧည့်သည်စိတ်ဧည့်သည်လေးစန့်ကျင်ပဲအာယုံလေးနိမိနှလုံးသွင်းမှားရင်းပြီဆိုရင်လောဘလည်းလွန်ခဲ့လာမှာပဲဒေါသလည်းလွန်ခဲ့သွားမှာပဲမောဟလည်းလွန်ခဲ့သွားမှာပဲအဲ့ဒါဒီစိတ်မှာနှလုံးသွင်းမှားရင်းနေလို့ဒါကြောင့်တရားသိရှိတဲ့ပုဂ္ဂိုလ်တွေကြက်ပြန်တော့သိလိုက်တယ်ဒါနှလုံးသွင်းမှားရင်းနေပါလားခန္ဓာကိုယ်ထဲမှာလောဘဖြစ်เสียရမရှိဘူးဒေါသလည်းမရှိမောဟလည်းမရှိဘူးငါစိတ်ကိုသူတစ်ပါးစီရောက်နေတာကိုသူတစ်ပါးကိုမကျင်တဲ့စိတ်တွေဖြစ်နေတယ်ငါကုသိုလ်နဲ့ပေါင်းသလားအကုသိုလ်နဲ့ပေါင်းသလားကိုယ်စိတ်ကိုဆက်လိုက်ရကိုယ်စိတ်ကိုပြင်လိုက်ရအကုသိုလ်နဲ့ပေါင်းတော့ငါပင်မနေတယ်ရှင်းရှင်းအဲ့ဒီအချိန်မှာကိုရင်ဘက်ကလေးကဒါလေးလည်းနဲ့စမ်းကြည့်ပါရင်လေးနေရင်ထဲမှာနှလုံးကုန်များနေတယ်အကုသိုလ်နဲ့နှလုံးကုန်များနေတယ်လေးရှုများနေတယ်တခါတည်းမှန်ထဲမှာသွားကြည့်မျက်နှာကြည့်ရလေပုံစံပြက်ပြီးတော့အယုတ်ဆိုးနေ
ဒေါသကြီးနေတဲ့ပုဂ္ဂိုလ်ကဒေါသနဲ့ဟုန်တိုင်ပုံနဲ့ကျဲတဲ့ပုဂ္ဂိုလ်သတိထားကြည့်အဝေးကလမ်းကြည့်ဘုန်းကြီးတို့ဆိုခဏခဏလို့ဒါကိုပဝန်းကျင်နေမှာဒေါသတွေကြီးနေတဲ့ပုဂ္ဂိုလ်တွေတွေ့ရတော့သနာတဲ့စိတ်ထဲမှာသူ့ကိုယ်သူကြီးစမ်းဧည့်သည်နဲ့ပေါင်းနေတယ်ဧည့်သည်နဲ့ပေါင်းနေတယ်ဟုန်တိုင်ပုံနဲ့ကျဲနေတယ်ပုံစံကြီးပြက်နေတယ်ရုပ်ဆူလိုက်တယ်အဲ့ဒီစေတနာတွေသူ့တဏ္ဍမဖြစ်တဲ့အကုသိုလ်ကံတတ်တိကိုမြင်နေတယ်ဒါငရဲပြေသွားမဲ့ကံတွေသူပေါင်းနေပါလားငရဲပြေသွားမဲ့ကံအကုသိုလ်ကံတွေသူပေါင်းနေပါပေါ့လားဒီကံတွေကစက္ကန့်နဲ့စက္ကန့်နဲ့ကြာလိုက်ပြီသူဒုက္ခရောက်တော့မယ်အဲ့ဒါလို့ပြီးမြင်နေတယ်အပြစ်လို့တော့လို့နှလုံးသွင်းမှန်ကန်ခြင်းနဲ့မှားယွင်းခြင်းကိုမှားယွင်းနေပြီသူနှလုံးသွင်းမှအပယ်သွားတဲ့နှလုံးသွင်းမှနိဗ္ဗာန်ဆံအဲ့လိုပြောတယ်ဒါကြောင့်မလို့စိတ်ကိုပြုပြင်ရတရားသမားတွေဗုဒ္ဓဘာသာဆိုတာကစိတ်ကိုစောင့်စည်းတဲ့လို့မြတ်စွာဘုရားဆုံးမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တွေကစိတ်ကိုဆုံးမစိတ်ကိုအမြဲတမ်းပြုပြင်နေတယ်ခြေစိတ်ပေါ်တယ်ဘနောက်စိတ်နဲ့ထိန်းရအောင်ငါအကုသိုလ်ဝင်နေပါချင်းချင်းကြောင်းလိုက်ဘယ်လိုမှစိတ်ကိုထားလို့မရနဲ့ဘုရားကိုအာရုံပြုလိုက်ရဆင်းရဲခြင်းကင်းတော်မူသောလောဘဒေါသမောဟတွေငြိမ်းတော်မူသောမြတ်စွာဘုရားဒီပြီးတော့ကြောပါဒီပြီးတော့စိတ်ထဲမှာတော့ကျမ်းနာနေတယ်ဘုရားအကုသိုလ်တွေဝင်နေတယ်ဘုရားဒီအကုသိုလ်ညှင်းရပါလေဘုရားအာရုံပြုလိုက်ရဘုရားကပြောတယ်သင်တို့ရဲ့တဏ္ဍာထဲမှာကျမ်းနာတဲ့လောဘဒေါသမောဟဝင်လို့ချင်းငါဘုရားကိုတတိယဘုရားဆုံးမတဲ့တရားကိုတတိယတို့တွေမို့သင်တို့ကြီးညိုနေတဲ့တန်ခါကိုတတိယပါတဲ့ဘုရားကိုတော်တော်ကောင်းတရားကိုတော်တော်တန်ခါကိုတော်တော်ကောင်းတတိယလိုက်ပါတတိယလိုက်ပြီဆိုရင်ဟောတခါတည်းကိုကိုွယ်တဲ့တန်ခါတော်ရှင်မြတ်တွေကိုလှမ်းကြည့်ဩတို့ရဲ့တန်ခါတော်ရှင်မြတ်တို့တဏ္ဍာမှာလောဘဒေါသမောဟငြင်းနေတာကိုဝိတရာဂပုဂ္ဂိုလ်တွေငါရှင်းကပ်ခွင့်ရနေတဲ့ဝိတဒေါသဝိတမောဟပုဂ္ဂိုလ်တွေရာဂဒေါသမောဟတွေငြင်းတဲ့ပုဂ္ဂိုလ်တွေငါပေါင်းနေတယ်ငါတို့ကိုယ်ကိုယ်ရှင်းကပ်တော်မှာတန်ခါတော်ရှင်မြတ်တို့လောဘဒေါသမောဟတွေငြင်းနေပါလားရှင်ဘုရားတို့တိပိဋကသဏ္ဍာန်မှာလောဘဒေါသမောဟတွေငြင်းရပါလိမ့်ဘုရားပြအာရုံပြုလိုက်ရတယ်တရားဆိုအဲ့ဒါလေစင်ကြင်ဉာဏ်လေးဖြင့်ပြင်စိတ်ကိုပြင်လိုက်ရတယ်စိတ်ကိုပြုပြင်ရတယ်မပြုပြင်ဘူးဆိုရင်ထိုစိတ်ဟာကြံတန်းပြီးနောက်ဆုံးမှာအကုသိုလ်ကာယကံတွေဖြစ်လာတယ်မပြောတင်တာပြောလာမယ်မဆိုးတင်တာဆိုလာမယ်ဝစီကံတွေဖြစ်လာတယ်ကာယကံထိုက်မယ်ဝစီကံထိုက်သွားမနောကံထိုက်သွားတယ်အကုသိုလ်ကံထိုက်ပြီဆိုတော့အကုသိုလ်ကံကမေတ္တာဖို့တာဖြစ်သွားတယ်ဘယ်လိုတရားတွေအားထုတ်ဘယ်တော့မှမညာဘုံညာမရဖြစ်သွားတဲ့ဒီစိတ်ကအကုသိုလ်ကံဖြစ်သွားတဲ့စိတ်မြောက်သွားပြီဒါကြောင့်မလို့မပြတ်မတဲ့ပုဂ္ဂိုလ်မပြတ်မရအများမပြတ်မတဲ့ပုဂ္ဂိုလ်တွေမပြတ်မရပြတ်မမီစိတ်ထဲမှာချစ်ချင်းပဲအကျွေးတည်တင်သွားတယ်အမြတ်စွာဘုရားကတဒေါသစိတ်တဇောတစိတ်တဒေါသစိတ်တပဇာနာတိဒေါသစိတ်ပေါ်တိုင်းမှာသိပါအောင်ငါဒေါသအကုသိုလ်ဝင်နေတာအကုသိုလ်ဝင်နေတယ်တာရကစိတ်တပဇာနာတိဝိကိတစိတ်တဝိကိတပဇာနာတိတန်ခိတစိတ်တန်ခိတစိတ်ပဇာနာတိတန်ခိလိတစိတ်တံဆိုတန်ခိလိတဆိုတာကပူလောင်စေတတ်တဲ့စိတ်ထဲမှာပူလောင်နေတယ်စိတ်ထဲမှာပူလောင်ပြီးတော့နေပြီဆိုကိုယ်ကိုယ်တတိချကြည့်အဲ့ရှင်ရင်ကိုစမ်းကြည့်နှလုံးသွင်းပူလောင်နေတယ်ကုသိုလ်ရဲ့ဆန်းကျင်ပဲပေါင်းနေတာကိုဒါကြောင့်မလို့စမ်းကျင်ပဲအာယုန်နဲ့ပေါ်တွေ့ထီတိုင်းဒီရင်မောရတယ်ထိုအကုသိုလ်ကံသည်တန်တရာတစ်ချောင်းလုံးမှာမကောင်းတဲ့အကျိုးပေးစေတတ်တယ်ဘယ်ပေါ်မှာသွားပြီးတော့မှားယွင်းနေသလဲလို့မိခန္ဓာ၅ပါးပေါ့မိမိခန္ဓာ၅ပါးကိုယ်နဲ့နေစပ်နေတဲ့ခန္ဓာဘွားတွေခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးပေါ်မှာမှားနေတာအဲ့ဒီကကိုယ်စိတ်ရတကူလုံးမှာရှိနေတာကဟောပြန်တဲ့ရုပ်တရားအခုခံစားနေတဲ့နံတရားမှတ်သားနေတဲ့နံတရားစိတ်ဆော်နေတဲ့ဒီပစ္စည်းဆိုနံတရားသိနေတဲ့နံတရားနံခန္ဓာ၄ပါးကောင်းတာခံစားနေတဲ့ဝေဒနာရမှတ်သားနေတဲ့တစ်ခုနဲ့တစ်ခုမှတ်မိအောင်လေ့ကျင့်နေအဲ့ဒါသိဉ္ဇခန္ဓာလို့ခေါ်တယ်ဒါတငယ်ချင်းပဲဒါအမေပဲဒါအဖေပဲငါဇနီးမယားမိသားစုပဲညီကောင်မောင်နှမပဲတငယ်ချင်းပေါင်းသိမ်းပဲအဲ့ဒါလို့မှတ်သားထားတာကိုသိဉ္ဇခန္ဓာလို့ခေါ်တယ်
ဒီပြင်စစ်စော်နေတဲ့သဘောလေးကိုတော့သင်္ခါရခန္ဓာလို့ခေါ်တယ်။မှတ်ပြီးတော့လှုပ်ဆော်နေတဲ့စိတ်ကလေးလှုပ်ဆော်အမြဲတမ်းလှုပ်ဆော်ပေးနေတယ်။ဒီခန္ဓာ၅ပါးကိုသိဖို့အရေးကြီးတယ်။ခန္ဓာ၅ပါးကိုသိသွားလို့ရှိရင်ဒီခန္ဓာ၅ပါးသည်ထုခန္ဓာသည်ယောက်ျားလည်းမဟုတ်ဘူးမိန်းမမဟုတ်ပုဂ္ဂိုလ်တော်မဟုတ်ဘူးအခုစိတ်သုံးပြီးတော့ဖောက်ပြန်မှုသဘောခံစားမှုသဘောမှတ်သားမှုသဘောပြုပြင်စေဆောင်မှုသဘောသိမှုသဘောဒါလေးပဲမြင်တော့ကွက်ကွက်ကွင်းကွင်းမြင်တော့ကွက်ကွက်ကွင်းကွင်းကြီးကိုသဘောပေါက်သွားချခန္ဓာဒီလိုကိုဒါပဲရှိတာပါလားသူတစ်ပါးတွေကြည့်လိုက်ကြတော့လေခန္ဓာ၅ပါးကိုယ်ခန္ဓာကိုကြည့်လိုက်ကြတဲ့ခန္ဓာ၅ပါးအချင်းချင်းရုပ်တရားနာတရားဖောက်ပြန်တဲ့သဘောနဲ့သိတဲ့သဘောဒါပဲရှိတကောလုံးဖောက်ပြန်တဲ့သဘောကရုပ်တရားသိနေတဲ့သဘောလေးကနန္တရားဒါပဲရှိဘယ်မှာလဲယောက်ျားဘယ်မှာလဲမိမဘယ်မှာဘုန်းကြီးဘယ်မှာသီလရှင်မရှိတော့ပါဘူးရှိတော့သူတတ္တိကတကောလုံးမှာဒီခန္ဓာကိုယ်တကောလုံးမှာတတ္တိလေးတွေကဖောက်ပြန်မှုတတ္တိရဲ့ခံစားမှုတတ္တိရဲ့မှတ်သားမှုတတ္တိရဲ့စိတ်ဆုံးမှုတတ္တိရဲ့သိမှုတတ္တိရဲ့ဒါလေးပဲရှိလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိမာမနအိတ်တံလေးဆက်မရှိဒါဆိုလောဘတွေဘာလို့ပေါ်ရတယ်လဲနှလုံးသွင်းမှာယွင်လို့လွန်ခဲ့တဲ့လောဘနှလုံးသွင်းမှာယွင်လို့လွန်ခဲ့တဲ့ဒေါသဖြစ်တယ်လွန်ခဲ့တဲ့မောဟတွေဖြစ်တယ်မာနတွေကြီးနေတယ်မာနတခါတည်းမာနကြောက်ဖို့ကောင်းတယ်ပစ္စည်းမာနအစင်မာနအစင်လိုက်ရင်လည်းပဲငါဘယ်တော့လှမာနတက်တယ်အစင်မာလှလို့မာနတက်တယ်ပညာတတ်လို့လည်းပဲမာနကြီးတယ်ပစ္စည်းဥစ္စာချမ်းသာလို့လည်းပဲမာနကြီးတယ်ယာထူရှိလို့လည်းမာနကြီးတယ်နာမည်ကြီးလို့လည်းမာနကြီးတယ်ဘုံကြီးလို့လည်းမာနတက်တယ်ဒါသည်ဘာလို့မာနတက်တယ်လဲခန္ဓာအကြောင်းကောင်းကောင်းမသိလို့ဒီခန္ဓာကိုယ်ထဲမှာကမရှိသတိထားကြည့်ဘယ်စိတ်လေးပေါ်လာတဲ့စိတ်ကလေးဟာအရှိလားမရှိလားဆိုတာပြန်သာကြည့်လိုက်ပြန်ပြီးအကဲခတ်ပြီးကြည့်လိုက်မရှိဘူးစိတ်မှဖြစ်သွားတာပဲလောဘကလည်းစိတ်မှဖြစ်တာအဲ့ဒါစီကနဖြတ်ကလေးဆိုရင်အစင်းနဲ့မိမိရဲ့စကုပလာဒမျက်စိတမျက်စိယုံနဲ့အပြင်ကရေပါအစင်းနဲ့တိုက်ဆိုင်တဲ့မြင်စိတ်ဖြစ်မြင်စိတ်ကမျက်စိမှာမြင်စိတ်ပေါ့အဲ့ဒီမြင်စိတ်ကြောင့်မြင်စိတ်ထဲမှာတင်တင်ဖာတာပြည့်စရာဝေဒနာဖာတာဆိုတွေ့ထိသွားပြီတွေ့ထိလိုက်တဲ့ချိန်ခံစားလိုက်တဲ့ချိန်မှာလောဘဖြစ်ဒေါသမောဟတွေဖြစ်သွားတာစက္ကုဇရူပိဇဥပ္ပစ္စရိစက္ကုဝိညာဏတင်တင်ဖာတာပြည့်စရာဝေဒနာပြည့်စရာတဏှာဝေဒနာဒေါသဝေဒနာပြည့်စရာမောဟဝေဒနာပြည့်စရာမာနစသည်အဖြစ်ထွက်သွားကြဒီခန္ဓာကိုအကြောင်းရင်းခံပြီးတော့အကုသိုလ်တွေဖြစ်တာကိုသိလာဘာမဟုတ်တဲ့ခန္ဓာကြီးအကြောင်းရင်းခံပြီးဒီအပုပ်ကောင်ကြီးဘာမှသုံးလို့မရတဲ့ခန္ဓာကြီးပါသတိထားကြည့်ဒုက္ခနာကိုကြီးကအပုပ်ကောင်ကြီးပါအတွင်းတဏ္ဍာထဲမှာဗိုက်ချက်ကိုညံနဲ့ဝင်ကြည့်အပုပ်တို့တွေတူလုံထားတဲ့ကိုယ်တော်ကြီးနဲ့တူတဲ့ခန္ဓာကြီးသွေးပုတ်ပြီးပုတ်ပြီးမစင်ပင်မှုတွေကျင်ကြီးကျင်ငယ်တွေထည့်ထားတဲ့ခန္ဓာကြာပဲရှိခန္ဓာကိုယ်ထဲမှာကောင်းတဲ့နေရာနဲ့ဘာမှရှိကြည့်လိုက်အယီထူအယီပြားလေးခွာပြီးတော့ကြည့်လိုက်ဒီလိုလုံးမှာအယီထူအယီပြားခွာပြီးတပုံပုံထားလိုက်နီးရဲပြီးကြည့်လို့ရှုလို့မကောင်းတဲ့သဘောခွေးတွေနွားကောင်ကြီးတို့နွားတတ်တဲ့နေရာမှာကြည့်ခွေးတတ်တဲ့ပုဂ္ဂိုလ်ဝက်တတ်တဲ့ပုဂ္ဂိုလ်တို့အယီတွေအကုန်လုံးခွာချထားလိုက်တာနီးရဲပြီးဘယ်မှာလဲနွားကောင်ကြီးလှတဲ့နွားကြီးတကောင်အနီးရဲပြီးကြည့်လို့ရှုလို့မကောင်းတယ်လို့ခန္ဓာကိုယ်ကြီးကိုလည်းဒုက္ခနာကိုယ်ကြီးကိုလည်းအဲ့ဒါခါလေးအရေးထူအရေးပါကိုညာနဲ့ဆွဲဆုပ်ပြီးတော့ဆင်ញင်ကြည့်လိုက်ခန္ဓာကိုယ်ရဆွဲဆုပ်ပဲကောင်းတဲ့ခန္ဓာကြီးပါလားအသားတွေအကုန်လုံးဆွဲဆုပ်ထားလိုက်အသားတွေအကုန်လုံးဆွဲထုတ်ထားလိုက်အကျော်တွေမြင်ရအကျော်တွေကိုလည်းအကျော်ပေါင်း9000ရှိအယိုးပေါင်း300ရှိခန္ဓာကိုယ်တစ်ခုလုံးအယိုးလေးတွေကအစအယိုးပေါင်း300ရှိအကျော်ပေါင်း9000လို့ရက်ပတ်ထားခန္ဓာကိုယ်တစ်ခုဖွဲ့စည်းထားအိမ်အိုကြီးလို့သက်သားအိမ်ကိုကကျိုးနေရှိတရားကျိုးနေရှိကိုကဖာတိတရားနဲ့ကိုလိုနိုင်ရင်ဒီကတ်ထားတယ်လို့ခန္ဓာကိုယ်ထဲမှာအရေးထူရေးပါးတွေကနိုင်ရမှာကတ်ထားတယ်လို့အဆောက်တွေဆောက်တော့ပြီးလက်မိတဲ့အော်ဒီကန်လိုက်အော်ဒီကန်လို့မလှဘူးဆိုရင်အစင်မပြေသေးဘူးပေါ့ပြီးလက်မိချောရခန္ဓာကိုယ်ထဲမှာလည်းပဲပထမခန္ဓာကိုယ်ထဲမှာဘာတွေရှိတယ်လဲအခွန်ကြီးပါမရှိ
Era Kalizari di Chet, Abenama Uji, Umaji, Benama Udi, Amiri Belu, Asodiga Beluniama, Dea Beluniama. Oh, they ship the lady with changing every very to Teta, Aradigo, Lumi, Ludi Milochi, Apollo, Adadi that can chat. To go a Yurine, Kata, point her. Yuri Boba, Adadi that Teta. Adani Boma, Jodi and Japatan, Adoi, a Jodi, a ye to a value Pongtana. Edama. Edago, Edia, Bawayo, Burida, Bawayo, Sovido, Chela. Jabona, Mima Gizi, Amanga, Nyaneta, Jajale Machi, Mima Machi. Kana go to Goloma, I usually decide to Kana. People in a detailed Kana Jiva, Nyanaji. There Sudani, a Shigo Shidenji. Kokanaya Shigo Shidenji, Uma Emidara Minjia, Vivea, Mekimali, a large egg. Mane Molina Gregua, Columba Maibama, oh, Givi Tuku, Lanida, and now I actually already have the Kema Lida, the Kema Lade, Edava, the Rinja, and the Danjama Jack. Poija Polosi, Manhajimu, Malaysian. I will Malaysian and yes of Yaga, Monday Hora, Kanago Aduba. Jane Machibu Kanago Yiga, Abo Dori, too long time, Godongi, Kanago, Godongi. Gaunari Tetana, Magaunari Tetana, Dugu tea, and any tea, and any disease. Givala, Suli the Chong, these alone did in the Suli the Chong and Givala. She dog of Chipia. Then the Yago Chipia. There is one in a way. Ho, Suchan. They are doing so in our Tualu Simido. Ha, a body pillar, a body pillar. Any way the Suya Jada and Nama, a body pillar, Piri Tela, get cheese the Ritaji, or be there on Lemalo to Atlago, a shitty. And then leave the good, and I need to go shit at you, when go tempola. Super tutu, to Kuba Kone, but I cheat. The Kona Lawi Dagi Vala, oh, Yona, Koni Vala, to go and thought I'm who Yona. Luckily, Malay Dilube. She need to guide Damadoroja, Yaji dance to Pet. Kanajia, Kauna, Shibu, Lupioda, Piaga. That's a Piaga. Mekimago. Now, so not doing, you know, Bimidara, me, a daughter Bani, so a being going a daughter Bani. To me, we are the Yazi, Jizushita Pokuri. Oh. Oh, Namani, the Yaria block only, the Yarina block only. Aria to Ragonica. Go yat hard at the Yago to Ronda Yazi. Aria to Ragonia. To go the Tando to Ronda Dizzy. The Amelia Rosy. She looked lady, you look young with Tazi. You look sound saying lady, young with that way. Ha, go into Yadu Nababi at the Pocorica. Go Nalayajo Nebi, go Namani Yajo Nebi. Go the Anayaju Nebi, go Wayaju Nebi, and the John Wedal. Siko John Wedal. Lupinal. Kana Canali did a mess of Yan. Canali did Canali John Wedal. Oh, the Anina came up. Ivia, the Rijado. And with that, me, Sima Kangwajina, Piajon, Piazza Mess of Yatan. As of Yaga, any name of a song of a job I need to sound. The young number to take. Kimami Viade says Salot Lad and Udumija, Pansintan, Liakali Yabidonia, Kimaliale, or Nasaviana Madiba, Sutoma, Macong, Mobido, Payaga, Pepe Tour. That's of Yago, Mami Muga, Chore and Udumidi Yakani, oh, Choleda, no, Gini Inebe, other than sell of it. Other those option, other Liz and Nazi, Chelsea 27, 10 sweet to Shima Picture. The Dosha. They wanted clearly, oh, she said, they lobby no, but you don't believe in 6 Hema, and we got like 6 Hema, John. I don't know who Yona. Abogo, he don't out of who Yona, Milongas and Bula, change the two Shima Vini, a Yuzu Piaga, Pansemi, the Yapia. Pansemi, the Yapia. City, don't way, ah, a Yuzu Pietwabala. Paluma Pietwabala is a Piaga. Chedami Ekima Chedami level Tony to Dame
အပြင်ကအရေးထူအရေးပါလေးဖုံးလုံးထားလို့ကွအသားတွေဖုံးထားလို့ကွအယိုးတွေဖုံးထားခန္ဓာကိုယ်တစ်ခုလုံးမှာ32ပါးသောကောဋ္ဌာသ42ပါးသောကောဋ္ဌာသတို့တိဆောက်တဲ့ခန္ဓာကိုယ်ကြီးဘယ်မှာလဲနေဘယ်မှာလဲချောတာဘယ်မှာလဲထားကြည်စမ်းပါဦးခန္ဓာကိုယ်တစ်ခုလုံးမှာဘာတစ်ခုမှသုံးလို့မရတဲ့ခန္ဓာကိုယ်ကြီးဘာတစ်ခုမှမိမိပိုင်ဆိုင်ခြင်းသဘောမရှိဘူးဉာဏ်နဲ့ကြည်လိုက်တရားဆိုတာတရားဓမ္မတို့ရဲ့ခန္ဓာကိုယ်ကြည်တတ်တာဘုရားကကြည်နည်းသိနေတာတို့မြတ်စွာဘုရားတရားဟောတယ်ဆိုတာမရှိတော့ဘူးဘုရားကဟောတာမဟုတ်ခန္ဓာကိုယ်ထဲမှာရှိတဲ့တရားကအရှိတိုင်းပဲဉာဏ်နဲ့ထောက်ပြီးတော့ပြတော့တတိဝိရိယဉာဏ်ရှိတဲ့ပုဂ္ဂိုလ်တရားတရားရှိတဲ့ပုဂ္ဂိုလ်တွေကြတော့ဘုရားအဆုံးအမကိုနားထောင်တယ်။အော်မှန်လိုက်တာဘုရားငါဟောနေပါလား။ဘုရားကရူပံဘိကဝေအနိစ္စံ32ပါးသောကောဋ္ဌာသတို့ပဲတိဆောင်ထားသောဟောဒီယုတ်ခန္ဓာကိုယ်ကြီးဒီမမြဲဘူး။မမြဲဘူးသိသွားပြီ။အော်မှန်လိုက်တာတကယ်မမြဲတဲ့ခန္ဓာကိုယ်ကြီးပါလား။ဟိုနာရာပြလာတယ်ကျင်ပြလာတယ်ကြိုက်ခဲပြလာတယ်ထုံပြလာတယ်။အော်ကြည်စံပူလာတယ်အေးလာတရားဖောက်ပြ။အော်တကယ်မခန္ဓာကိုယ်ကြီးပါလားဗျာမှန်ပါဗျာမမြဲပါဗျာအဲ့လိုခေါင်းညှိပြီးတော့နေတာမြတ်စွာဘုရားဟောတဲ့ခြေကဟောသွားလိုက်ဟောတဲ့အတန်နဲ့ပေါ်မှာညံလေးနဲ့ကပ်ပြီးစိုက်ပြီးကိုယ်ခန္ဓာကိုယ်ကြည့်ခိုင်းတာဘုရားကယုတ်ခန္ဓာကိုယ်မမြဲတဲ့သဘောယုတ်ခန္ဓာကိုယ်ကြီးဒီဆင်းရဲတဲ့သဘောယုတ်ခန္ဓာကိုယ်ကြီးအစိုးမရတဲ့သဘောလေးအော်ဘယ်မှာမြဲတဲ့သဘောဘယ်မှာလဲချမ်းသာတဲ့ခန္ဓာဘယ်မှာလဲကိုယ်ပဲကိုယ်တတ်မရှိပါလားခိမမီဘုရားလေးကအသက်20ကျော်ကျော်လေးရှိနေတဲ့ခိမမီဘုရားလေးကအစင်းမဲ့မော့ပြောညင်ညာပြီးရှိတယ်တိုးတော့မြတ်စွာဘုရားအဆုံးမတော့ချစ်ချင်းမဲ့စိတ်တွေပြောင်းလဲပြီးတော့ဘုရားအဆုံးမသူလိုက်တာဘုရားကရှိကဟောပြလိုက်သူကညာနေတဲ့ဘုရားအဆုံးမကိုနားထောင်လိုက်မယီနားထောင်တယ်ဖြစ်ဆိုတော့တာပါပြီးတော့ချသောတာပန်ဒီသွားချတယ်ဒိဋ္ဌိဝိသိကိစ္စကင်းကြပြီးတော့အော်ငါမှားခဲ့ပါလားငါကိုယ့်ကိုယ်ဟုတ်လာပြီထင်ခဲ့တာခန္ဓာပဲသိချော်သိနှလို့ထင်ကြည့်လက်ဆက်တတ်တော့ငါဝတ်ထားတဲ့အဝတ်အစားတွေဟောဒီစိတ်ချွေငွေယရနာတို့အပြင်ခဏလေးကတ်ထားတာဘာမဆိုင်ပါလားနာယံမှာချုံပြစ်တည်နဲ့နှံပြစ်ထားသလိုပဲဘိလမင်းနဲ့စေတုတ်ထားတဲ့နာယံကြီးတစ်ခုကိုချုံပြစ်တည်နှံပြီးပြစ်တိုင်းမှာဖတ်ပဲကတ်နေတယ်ဒါပေမဲ့နာယံတခြားချုံတခြားထိုနည်းတူစွာခန္ဓာကိုယ်တစ်ကိုယ်လုံးစင်ချွေငွေယရနာတို့နဲ့စင်သထားတဲ့ဒီခန္ဓာကိုယ်ကြီးတင်ကြည့်လိုက်မယ်ဆိုရင်အရေးချိုးအရေးပါပေါ်မှာလာပြီးတင်ထားတာပါတန်တုံးကြီးတွေရွှေဆိုရတန်တကူပဲအဲ့ဒါလေးတင်ထားတာဩအရေးချိုးအရေးပါပေါ်ထဲမှာဟိုကစားလေးပဲပုံကြဘဲအယောင်လေးတင်လိုက်ဘဲလိုပြပြလိုက်ဩကြီးစံနိုင်ရတခြားရွှွန့်တခြားပါလားသိလာရတယ်လို့ဒီခန္ဓာကြီးဟာဘာမှသုံးလို့မရတဲ့ခန္ဓာကိုအရေးချိုးအရေးပါအတူအဲ့ဒီအရေးချိုးအရေးပါအောက်ထားတဲ့ဟောအသားတွေအယူတွေအကျော်တွေအကုန်လုံးရက်မှတ်ထားတဲ့ခန္ဓာကိုယ်ကြီးဉာဏ်လေးနဲ့ကြီးလိုက်တဲ့အခါမှာဩကြီးတယ်အမှန်ကိုမှဘယ်မှာသုံးလို့ရကြီးတယ်ဒါတွေဖောက်ပြန်သွားတာဘူးဒါတွေပစ္စည်းသွားတာဘူးအကုန်လုံးတနေ့တဖြည်းဖြည်းခန္ဓာကိုယ်ပစ္စည်းပြီးတော့ဆုံးမှာပြူရကဝေရကနာနာတည်တဲ့အချိန်လေးရောက်တော့ဘယ်မှာတည်ပြန်တော့လေယောက်ျားမိန်းမတည်တာမဟုတ်ဘူးဒီခန္ဓာ၅ပါးဟာမွေးပြီးခန္ဓာ၅ပါးတည်သွားတာပဲခန္ဓာ၅ပါးသာဖြစ်ပြီးခန္ဓာ၅ပါးပြည့်နေတာပဲလို့စိတ်ကလမ်းပြီးခန္ဓာရဲ့သဘောလေးကိုခန္ဓာရဲ့သဘောและခန္ဓာဓာတ်ပေါ်မှာဉာဏ်လေးနဲ့ကပ်ပြီးကြည့်နေတဲ့အခါမှာကိုယ်ရှိမှလောဘတွေငြိမ်းနေတယ်ဒေါသတွေငြိမ်းနေမောဟတွေငြိမ်းနေတယ်ဘာလို့တော့အရှိကိုအရှိတိုင်းကြည့်နေလို့အကုသိုလ်တွေငြိမ်းနေဒါကြောင့်အရှိဟုတ်မှန်ရုပ်နဲ့နာမ်ကိုအမှန်ဉာဏ်ညှိဖြစ်တိုင်းသိလို့ပြတိုင်းသိလို့အိုဟဲ့လူသားငမိုက်သားတို့ဝိဇ္ဇာပုံလုံးပါ၍ငါဗျာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်လည်းရဲ့ခင်မင်တတ်မဲ့တွဲကားဖက်လည်းရဲ့အောက်ထက်တန်သာစုံစံကားဖြင့်တဏှာလက်သည်ထိန်တိုင်းချေ၍ပချိစင်ရပိတိဟိုဤသားကောင်လုံးဒီကိလေသာဝတ်နဲ့ကာမဝိပါကဝတ်သုံးပါပေါင်းထားတဲ့ခန္ဓာကိုယ်ကြီးကိလေသာဝတ်ဆိုတာကအဝိဇ္ဇာတဏှာဥပ္ပတ္တကိလေသာဝတ်သုံးပါကာမဝတ်ကကာမဝါဒသင်္ခါရကအဲ့ဒါကာမဝတ်နှစ်ပါးဒါသမုဒိယသစ္စာဝိဇ္ဇာတဏှာဥပ္ပတ္တအဝိဇ္ဇာဆိုတာအမှန်တရားအမှန်လေးချင်းတရားနဲ့ကိုကွယ်ဝဲပိတ်ခါအဝိဇ္ဇာ
Amanda Amanda Ponota Awisa, Login, Tamani that Tana, Sway that Ubadan, Takida will look on. Kida will look on it. Eddie Kida with Kamabawa, Pilota, Artota. Chebo Mombo, Kanagoya, Pilota, Juda Artota. Eda di Kamabawa. Only the Kamarida was the woman and Kamo and about the Mudia deception. The Mudia desa di Mashidago, a she go machine, so money there. So money the Mudia desa touch out. We baga what you do. When you know that and a paga wearing a Zadi Saramana do, a Judia Chebapet. We baga what Chebapet. Ridania the winning. Ridani winning Chela. Nayo, Yudi and the Kanawodema Ditabi. Tala Yerena, Messi, Nana on the Agoze, Chini. Hada, Messi, in the country, Charlie, go to a safe way, utility. Wedena, Kanzade, Messi, Digo, Kanzani. Naya Digo, Kanzani. Nakaya Digo, Kanzani. Shadigo, Kanzani. Goi Digo, Kanzani, safe Kanzani, Kanzamu, Wedena. Eddie, Wedena, Nokema, Papilla. Sadi Pia. Zara Maranadi Pia, who like the Lepacha. We bagawa Chebacha. Kirizawane Gamawade, the Mudia this, we bagawa Doka this, or the Mudia Doka Dabashi. Kanago Yibama, Yemo no she, the Mudia Doka Doka, the Mudia Doka Doka, the Pritsamobagia, the Raza, any day. The Mudia this are Josale Doka Yawlike. We like the Dashi. Pemale Poco. Pemalenga, Pemalenga Kanda. Pemalenga Danga the Binga, Diningami and Nami, Hajimo. Canali Suzini, the Deco Kama. Eda Kada can add Eddie Kana Solidava. Eddie, I see Nai, see, Jessie, Degoga, Saint Loya the Lowe. Pawa, Dihudo, Dega Canali La Denija. Tamu Eddie Chima. Don't do young and the out, Kaya, daughter, Shetimu. Daughter, Shetimu, get the name of Shetimu. Cannot so neat. The Ago, Joey can be daughter Agada, Mapshe Bennett, Alova City, Adoda City, Amotago, Bound, we don't go to Pimet. Are young lady that tried them, so in Tobogo, the Yoni Dominati Galata, along with Mamavi. Nalome, Mani, Boko, Tananema. Pay Ionema, duty. One does the Ionet duty, one is the Ionet, the Kone, Iomagone, pay Ionet duty. Oh, cannot get Banabola. Pay Sima Mameva. Pay Ionema Mameva, means Ilema, cannot be cannot get Bana. Jare Sigale Canabo, we cannot say my Sima Getana. Nancy le cannot get Bana, Sati le cannot be cannot get it. Yada Nara Kona, Yasi did Nara Kona, the canopy cannot get it. Siku Jani, we don't have a canopy cannot get it. Nasu that sick lane. A being a Damayo Sure, La Ayo, the Me Ayo, Sia Nigo Monoma Ayo, Kanabwa Ayo the Pune. That's saying Kanabwadi go Damayo look. A being a Ayo Nigo, Damayo look. Mimi, Mana Sickline, a being a Ayo later saying come. Jan see tweet of it. Eddie Janaka, Magolo Jana, Golo Jana. Nalome, Mani de Boko, the Kauna would Janita. Nalome, Mani de Boko Yara, Magona would Janita. Nalome, Yoni Done, Ioni Dominicana. Mimi said them a day, a candle nearly Boko, the Yara, a legion near the Boko. I only do an at the day de Dema. I will blow it. Not the naughty looked hard up and not up in Chata. Sadia dying the whole and boarding up to the city. Me, the way we Lucy, my English senator. And I alone with my Wabi, daughter, the penny. I go to the penny, told Chima, Eddie Chima, they don't want to sing the Yabi about it. My winner, Sita, I go to Sita. That's when the lonely man ever go to Jara. One does the boiling along one down in the Yali. One is the Ali boiling, one is the Adago Malay. In the Yara. Oh, to cover it now. Chanda, Ionet doing it, alone Chamada. Oh, Chanda, to cover it now, so that cannot leave it at the city.
ဆင်းရဲတဲ့ဒုက္ခဝေဒနာလည်းစိတ်မှာခဏလေးပေါ်လာပဋိထားကြည့်တော့သူပျောက်သွားတာပေါ်လာတယ်တော့သူပျောက်သွားချတယ်တော့သူဖြစ်လာတယ်တော့သူပြတ်သွားချတယ်ကိုယ်အကဲခတ်ကြည့်တရားဆိုတဲ့အလုပ်ကပေါ်လာတဲ့အာယုန်တဲ့ကလေးကိုညံလေးနဲ့အကဲခတ်ပြီးစောင့်ကြောင်းကြတယ်ကြည့်တယ်ဩဒီလိုစိတ်မှာဒီလိုဖြစ်ပြီးပြတ်သွားတာပါပေါ့လားအဲ့ဒါလို့မြင်သွားပြီဖြစ်ချင်းကိုမြင်သွားပဲအာယုန်နမိတ်ပေါ်ကြည့်လိုက်မရှိသွားသူဖြစ်သွားပြတ်သွားတယ်တုံညာတဖြစ်သွားကြတာဘာတစ်ခုမှမိမိတဏ္ဍာထဲမှာဒီခန္ဓာကိုယ်ကြီးကိုတွေ့တာတဲ့ကမ္မတတ်မဲ့เสียမရှိတော့ဘူး။ဘယ်အာယုန်နဲ့ဖြစ်ပေါ်လာတဲ့များတော့အာယုန်နမိတ်တို့ခဏလေးဖြစ်ပြီးခဏလေးပြတ်သွားတာကိုဘာတို့ကမြဲညာခြင်းမရှိပါလား။ဘာတစ်ခုရဲ့မှာချမ်းသာခြင်းမရှိပါလား။ဘာတစ်ခုရဲ့မှာမိမိသဘောကိုယ်ပိုင်ဆိုင်ခြင်းမရှိပါလား။အားလုံးဘုံဆိုင်နေပါလား။ခန္ဓာတစ်ခုလုံးကိုကြည့်ဘယ်မှာပိုင်တဲ့နေရာကိုယ်ပိုင်တဲ့နေရာဘယ်နာရှိတယ်။ပိုင်လို့ရှိရင်ဟေ့မအိုပါသေးနဲ့တားထားမှာပေါ့မနာပါသေးနဲ့တားထားမှာပေါ့မသေးပါသေးနဲ့တားထားမှာပေါ့အခုခန္ဓာကိုယ်ကြောင့်အိုးနေတယ်ခန္ဓာကိုယ်က96ပါးသောယောဂဝေဒနှိမ့်ဆက်နေတယ်အခုရိုးလေးနှိမ့်ဆက်နေတာမကြခင်မှာအင်အားကြီးမားစွာနှိမ့်ဆက်ခံရလိမ့်ယောဂကြီးနှိမ့်ဆက်ပြီးတော့တိုင်းဆိုရင်အသက်ငယ်ငယ်လေးနဲ့ပြီးသွားတတ်တယ်မမျောလေးပဲယောဂတို့တိုင်းနေမယ်တော့ဟောငါမပါအဲ့ဒီရှိမှာကုသိုလ်ကောင်းမှုတွေကြိုတင်မပြင်ဆင်တဲ့ပုဂ္ဂိုလ်အဲ့ဒီယောဂကြီးဖြစ်လာပြီဆိုတော့မှမာခဲ့ပါဘောလားငါမပါကုသိုလ်မရှိတာငါမလေးကြီးနောင်တတွေမြေလေးကလဲပြုတ်ဖြတ်ဆိုရင်သုတိတိကြာသွားမယ်ဆိုရင်နှလုံးမသားရစိတ်ဒေါသစိတ်နဲ့စိတ်ကြငရဲပြောသွားတတ်တယ်ဒါကြောင့်မို့လို့ဒီနေ့တရားတော်မြတ်ကိုနာယူမှတ်သားနဲ့ရှိကြကုန်သောတရားဓမ္မတို့တဏ္ဍာထဲမှာဘုရားမင်းတော်မူတဲ့စိတ်ဓာတ်နုပတ္တဒီစိတ်ပိုင်းဆိုင်ရာလေးဒီမိမိစိတ်ကလေးပေါ်တိုင်းမှာဒီထားပါစိတ်ကြမ်းတမ်းလာပြီဆိုစိတ်ကိုပြန်ချော့ချဟောငါမကောင်းတဲ့အာရုံနဲ့ငါပေါင်းနေပါလားဒီစိတ်တွေရှိလားမရှိလားပြန်ကြည့်မရှိတော့သူပြတ်သွားတယ်တော့သူပြတ်သွားတယ်တော့သူဖြစ်ပြီးတော့ပြတ်သွားတာပဲသူဖြစ်လာတယ်တော့သူပြတ်သွားတယ်သူပေါ်လာတာတော့သူပြောက်သွားတာကိုကပေါ်အောင်လည်းမကြိုးစားဘူးပြောက်အောင်လည်းမကြိုးစားဘူးကိုကအကဲခတ်ပြီးကြောင်းကြလေးစိုင်းပြီးကြည့်နေရုံပဲကိုအလုပ်ကစိတ်ကိုတကောင်းတဲ့သတိပဋ္ဌာန်တရားလက်ကင်တတ်ပဲသတိဝိရိယဉာဏ်လေးတို့ဖြင့်ကြောင်းကြလေးစိုက်ပဲကြည့်နေတယ်သူဖြစ်လာသူပြတ်သွားတယ်ဘယ်အာယုံပေါ်ရည်စည်းလေးပေါ်အောင်လည်းကိုမကြိုးစားဘူးထိုင်းလေးပေါ်လာတာအာယုံနဲ့တော်တဲ့တက်ဆိုင်တယ်သတိထားလိုက်မကြည့်ပြတ်သွားတာပဲကြားစိတ်ကလည်းနားမှလည်းကြားလိုက်တဲ့နားကိုကြားစိတ်ကြောင်းလောဘဒေါသမောဖြစ်တယ်သတိမထားတတ်လို့ရှိသတိထားရင်လောဘလည်းမဖြစ်ဒေါသမောလည်းသူကြားစိတ်လေးအတန်နဲ့နာဆုံးကြတော့ကကြားမှုတရားဖြစ်ပွားဆုံးလားကြားတာပေါ်မှာမကျင်တဲ့ရင်ဒေါသကြားတာဝိရိပေါ်မှာသိပြီးကျင်တဲ့နေလောဘတိဝိမိန်မောလိမောဟကြားစိတ်ကြောင့်နာအာယုံကြောင့်လောဘဒေါသမောဟမြင်အာယုံကြောင့်လောဘဒေါသမောဟနာတဲ့အာယုံကြောင့်လောဘဒေါသမောဟစားတဲ့အာယုံကြောင့်လောဘဒေါသမောဟယာနာကောင်းစိတ်တော့ခန္ဓာကိုယ်အတွေ့အထိခန္ဓာဖောက်ထပ်ပါအောင်ကြောင့်လောဘဒေါသမောဟစိတ်အာယုံကြောင့်လောဘဒေါသမောဟဖြစ်ရတတ်တယ်ထို့ဖြစ်ပေါ်လာသောစိတ်အာယုလေးတွေကိုတတိထားပြီးစောင့်ရကြောင်းရတဲ့ကြည့်မှာခန္ဓာကြီးဟာဘာတခုမှမြဲမြံခြင်းမရှိပဲကိုမရှိပါလားလို့မရှိတာကမရှိမှသိတဲ့ရှိမှဖြစ်ဆိုအကုသိုလ်ရောကြည့်ကိုငြိမ်းအေးချမ်းသာပါတရားဆိုတာချမ်းသာတတိလေးထားကြည့်လိုက်မကောင်းပါလားခန္ဓာကြီးမကောင်းပါလားမကောင်းတာကိုမကောင်းမှသိလို့ချင်းဖြစ်ဆိုအေးစိတ်ကိုရောကြသွားရောကြသွားလေကိုမကောင်းဘူးဒီစိတ်တွေအရှိမမရှိတဲ့ပြေတော့သူကြောက်သွားတော့ပဲကြောက်သွားတော့ကိုပင်ကိုအတိုင်းကကြည်နေတဲ့စိတ်ကပင်ကိုကကြီးနေတာဖခွက်ထဲမှာထက်ထားတော့ရေလိုပဲကြည်နေတာအပြင်ကအာယုံလေးဝင်လာတော့နောက်သွားတာမင်းနဲ့ရောင်လေးထဲလို့ချင်းရေကနောက်သွားတယ်လို့ဆာမိုးရောင်ထဲလို့ချင်းတမျိုးဖြစ်တယ်နွေးရောင်ထဲလို့တမျိုးရေထဲမှာအယောင်မျိုးထက်တဲ့ကအယောင်မျိုးပြောင်းလဲသွားတယ်လို့စိတ်မှလည်းပဲလောဘစိတ်ပေါ်ရင်တစ်မျိုးဒေါသစိတ်ပေါ်ရင်တစ်မျိုးမောဟစိတ်အဲ့ဒါအကုသိုလ်တွေဝင်တဲ့အခါမှာစိတ်ပန်းတယ်စိတ်ပန်းတော့ကိုနွမ်းတယ်ဒါကြောင့်မလို့ဒီနေ့အားလုံးသောတရားဓမ္မတို့ကဏ္ဍထဲမှာဖြစ်ပေါ်လာတဲ့စိတ်ကလေးကိုပฏิပဒံတရားလက်ကင်ထားပြီးတော့သုံးသပ်ဆင်ခြင်ပွားများအားထုတ်နိုင်ကြပါစေဤယုတ်ဤနာဤခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတို့ကြည်မှန်များစွာပြည့်ပစ္စည်းတဲ့ဒုက္ခသစ္စာမြင်နိုင်ကြပါစေဖြစ်ချင်းလက္ခဏာမြင်အောင်ကြိုးစားတဲ့ဖြစ်ပြီးပစ္စည်းတဲ့ဒုက္ခအဆုံးကိုမဖြစ်မပြတ်တဲ့ဒုက္ခအဆုံးကိုဉာဏ်ဖြင့်
Yong Chuan now, do the Atuna Yavazi, Yeta, oh ye, Kale, oh she, Imina, Punya Kamina, Oda, Shinomia, Piaji, Hopo, Yumbiado, Muge, Bado, Alobe, Jin, the Aram Yadogo, Nayu, Mada, the Pudosina, the Raso, do Jow. Azadi, Bridani, Mania, Sense, Jedado, Azara, Sambu, Yuin, O Mini Loka, Bondoma, Giwi, Yapipito. Aviadi, Yoga, Wirina, Doma, Logan, Yapipito. Marana, the Jindoga Bondoma, Giwi Yapipito. The one Doga Gadi, Choy Yama, Miani Bando, Babu Nidandi, Aldwa Madi, Sayao, Nayao, Josa Ado, Naya, Zegoya, the D. Công môn nhân được con chú con chú phụ nữ đi ra vào gì đó là cả longo nhất là cái mặt trăng xí phiền ra mẹ thế mà ya đarawa chanda cô dây nhẹ ra vào gì andre kinh bế đuôi xin lệ nghe chanda ra vào gì awayama ya đarawa Chanda Bozi Meja Vazi Andrekin Edwishin Lengin Chanda Javazi Nanda Sejawala Yadarawa Chanda Bozi Meja Vazi Andrekin Edwishin Lengin Chanda Javazi Cô sinh nhập xìa Bế giảng qua Chẳng mà gia bà gì Cô sinh nhập xìa Bế giảng qua Chẳng thà gia bà gì Nhiệt đá nơ lô Cô di tô Xuân dung gia bà gì Nhiệt đá giang tu Đó tạ mù Abu kinh bà gì Nhiệt đá dây chân Cô đi phiên Dây chân gia bà gì Khăn đi nơ lô Cô di tô Xuân dung gia bà gì Đỗ nhiệt đá xuân Gà bà loan Dây chân gia bà gì Đỗ nhiệt đá xuân Gà bà loan Nhìn chân gia bà gì Ý chân gia bà gì Ý tô biểu dạ Nhà bố nhà cha Mà ta khi mà Ý nấy vàng bố Ê càng thúc cháu nó sẽ đó Yên ý chân phụ Á châu tâm nhà Yêu biểu tâm nhà Mía bà gà bố Mỹ bà xây ya Nhớ ta hà nị Cô mà sao chết Rau nạc Yên xa đi Nhà lâu dâu Bông đông đẹp đẹp Phía phía tâm ya Xí xí tâm ya Quê mê ya Ya cha đi Ê ngà quê đi Nhà đuê ta đức Khó dễ đó Cú đô Mía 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 Yu đô Mù dạ Gô lô Riya Tu đô gong đô Bố ta đô Nhiệt đá Nị Chân ấu đô Á chô ya đô Cú đô Mang đô Nhá đô gô Mang mía Hoàng đá Dua Chi Ta đô Kudo Mia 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 Yuro Muja Ulo Riya Duro Gangu Oda Adho Nidani Chanodo Acho Yado Kudo Mandamya Ro Amya Wanda Dwashi Adu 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 Kudo Amya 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 Yuro
မေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုအမြတ်ဝန္တာစွာဖြင့်သာဓုသာဓုသာဓုအားလုံးကိုယ်စိတ်နဲ့ပြချမ်းသာချမ်းသာလို့သူတော်ကောင်းတရားတို့ဖြင့်ကြော်မွေးနေကြပါစေ10 မိနစ်လောက်နာယူပြီးတော့မှဆက်ပြီးတရားထိုင်ကြမယ်